မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အိန္ဒိယနိုင်ငံသားမျိုးအသက်ဖြတ်ခံရမှုတရားမျှတမှုရရှိရေးပြပူပေါင်းမယ်လို့ NUG ကကြေညာပါတယ်ကောင်စီဒေါ်လာထိန်းချုပ်မှုကြောင့်ကားထုတ်လုပ်မှုတရေဝင်ရပ်ဆိုင်းသွားပါတယ်။တနောင်ကြီးမှာအစည်းအဝေးလာတက်တဲ့တက်နယ်မှုကိုပြစ်ခတ်တက်ခိုင်မှုစစ်သား6ဦးသေဆုံးခဲ့တဲ့တဲ့တွင်အပါအဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်တစ်ပုဒ်ကတော့သခိုင်းမန်တမူးမြို့မှာစစ်တပ်လက်အောက်ခံပြူစောတိအဖွဲ့ကအိန္ဒိယနိုင်ငံသား2ဦးကိုတပ်ဖြတ်ပြီးအလောင်းဖြောက်ဖြတ်မှုတွေတရားမျှတမှုရရှိရေးပူးပေါင်းဆောင်ရွက်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကကြေညာပါတယ်။ဒီတပ်ဖြတ်မှုကိုတမူးမြို့ပြူစောတိခေါင်းဆောင်တဦးဖြစ်တဲ့မောင်လေးဝင်းဆိုသူရဲ့ညွှန်ကြားချက်အောက်မှာပြူစောတိအဖွဲ့ဝင်ဖိုးစိန်နဲ့ဇော်ရဲဆိုသူတို့ကတပ်ဖြတ်တာဖြစ်တယ်လို့သက်ဆိုင်ရာမြို့နယ်တာဝန်ရှိပြည်သူ့အဖွဲ့အစည်းတွေရဲ့တင်ပြချက်အရသိရှိရကြောင်းအမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ထားပါတယ်။နိုင်ငံသား2ဦးအသက်ခံရတာကိုစနစ်တကျအမှုဖွင့်ဆောင်ရွက်တာအိန္ဒိယနိုင်ငံဘက်ကအကြောင်းကြားတာတွေကိုမပြုတ်လို့ပဲတမူးမြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးဆောင်ရွက်သူတွေကိုယ်တိုင်တတ်ခံရတဲ့နေ့မှာပဲအစောတလင်မိတချို့ဖောက်ဖြတ်လိုက်တာဖြစ်ပါတယ်။ဒီလိုရက်ကိုကြည်ချင်းအဖြစ်တပ်ဖြတ်မှုရဲ့နောက်ပိုင်းမှာစစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေပါဝင်ပတ်သက်နေတာကိုသုံးသပ်နိုင်တယ်လို့ NUG ကထောက်ပြထားပါတယ်။ဒီကိစ္စဟာပြည်တွင်းရေးတသက်မဟုတ်ဘဲအင်းကြီးချင်းနိုင်ငံတွေနဲ့ဒေသတွင်းနိုင်ငံတွေရဲ့လုံခြုံငြိမ်းချမ်းရေးတို့ကိုထိပါလာလို့လူသားတိုင်းကာကွယ်တားဆီးရမယ့်အရေးကိစ္စတစ်ခုဖြစ်တယ်ဆိုတာမီးမောင်းထုတ်ပြနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရကထောက်ပြပြောဆိုထားပါတယ်။ဒါအပြင်ကျန်ရစ်သူမိသားစုဝင်နဲ့ထပ်တူဝမ်းနဲ့ကြေကွဲရပြီး၎င်းတို့အတွက်တရားမျှတမှုရရှိနိုင်ရေးကိုပူးပေါင်းဆောင်ရွက်ဖို့အစီအစဉ်ရှိနေတယ်လို့အသိပေးထားပါတယ်ရှင်။အခုထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့မြန်မာနိုင်ငံမှာရှိတဲ့ဂျပန်ဆူဆူကီကားထုတ်လုပ်မှုတွေကိုဇူလိုင်လ10ရက်နေ့ကစလို့တရားဝင်ရပ်ဆိုင်းလိုက်ပါတယ်။စစ်တပ်ကတွင်းကုန်အတွက်ဒေါ်လာတွေကိုထိမ့်ချုပ်လိုက်တာကြောင့်လိုအပ်တဲ့ကားပစ္စည်းတွေမတင်သွင်းနိုင်တော့ဘဲရပ်ဆိုင်းလိုက်တာဖြစ်တယ်လို့ဂျပန်အရှေ့နေကီသတင်းတံကသတင်းဖော်ပြထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ကအာနာသိမ့်ပြည့်ရဲ့နောက်ဆူဇူကီစည်ယုံတွေကို6လကြာပိတ်ပစ်ပြီးရဲ့နောက်မှာအခုကားထုတ်လုပ်မှုကိုပါရပ်ဆိုင်းလိုက်ရတာဖြစ်ပါတယ်။စစ်တပ်ကဒေါ်လာတွေသိမ်းယူစုဆောင်းမှုကြောင့်နိုင်ငံသားတွေပြက်လက်မှုနဲ့အစိပ်ပိုင်းတွေတွင်သွင်းဖို့အခက်အခဲဖြစ်စေပြီးဒေါ်လာအသုံးပြုမှုတွေကိုလည်းစစ်တပ်ကထိန်းချုပ်ခဲ့ပါတယ်။2019ခုနှစ်တွင်မြန်မာနိုင်ငံမှာဆူဇူကီကားစီးရဲ13,000ရောင်းချခဲ့ရပြီးဈေးကွက်ရဲ့60ရာခိုင်နှုန်းကိုလွှမ်းမိုးနိုင်ခဲ့တယ်လို့သိရပါတယ်ရှင်။ကရင်ပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်။ကရင်ပြည်နယ်တန်တောင်ကြီးဘေးနောင်တက်စကန်ကလည်းတိုင်းလုံးကိုအစည်းအဝေးလာတက်တဲ့တပ်နယ်မှုစစ်ကားလမ်းကြောင်းကို People Defense Force တန်တောင်ကကြားဖြတ်တက်ခရာစစ်သား6ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဇူလိုင်လ9ရက်နေ့ညနေ3နာရီလောက်ကတန်တောင်ကြီးဘေးနောင်တက်စကန်ကလည်းတိုင်းလုံးကိုလေးလက်ပတ်အစည်းအဝေးတက်ရောက်ဖို့ထွက်ခွာလာတဲ့တပ်နယ်မှုလိုက်ပါဆင်းနင်းလာတဲ့လမ်းကြောင်းကကိုဖျဲသီးတွေရဲ့တရင်ပေးပို့ချက်အရ16မိုင်ရေပူစမ်းအနီးမှာကြိုတင်သွားဆောက်ပြစ်ခတ်တက်ခတ်ခရာစစ်သား6ဦးသေဆုံးခဲ့တာဖြစ်တယ်လို့ People Defense Force တန်တောင်ကတရင်ထုတ်ပြန်ထားပါတယ်။သေးဆုံးသူတွေထဲမှာတက်နယ်မှုမပါဝင်ပေမဲ့တက်ကြက်အဆင့်တွေပါဝင်တယ်လို့ People Defense Force တန်တောင်စီကသိရပါတယ်ရှင်။အခုတခါတင်ဆက်ပေးချင်တာကတော့စကိုင်းတိုင်းရေဦးမြို့နယ်စီတာမြေကျွရမှာစစ်တပ်ကရဟတ်ရင်၄စီးနဲ့မနေ့ကမနေ့ပိုင်းကဝင်ရောက်ပစ်ခတ်ပြီးကျွရကိုပိတ်ဆို့ထားတဲ့အတွက်ပြည်သူတွေဟာပိတ်မိနေတယ်လို့ဒေသခံတွေကရန်ကုန်ခေတ်သစ်တဲ့နနာကိုပြောပြပါရယ်။နေ့လယ်7နာရီအချိန်ထိဝန်းရံပိတ်ဆို့ပစ်ခတ်ခဲ့တာကြောင့်ပြည်သူတွေဟာပိတ်မိနေတာဖြစ်ပါတယ်။လက်ရှိအချိန်ထိဖုန်းလိုင်းတွေအားလုံးဟာပြတ်တောက်နေပြီးစစ်တပ်ကကျေးရွာတွင်းကိုဝင်ဝင်နေလို့အခြေအနေဆိုးရွားနိုင်ပြီးလက်ရှိအချိန်ထိရွာထဲမှာဘလို့ဖြစ်နေတယ်ဆိုတာကိုတော့အသေးစိတ်မသိရသေးဘူးလို့ဒေသခံတူကပြောပြပါရယ်။အဲ့ဒီစီတာမြေရွာကိုအရင်တလကျော်လောက်ကတခါမီးရှို့ခံထားရတဲ့အတွက်ကြောင့်ကျေးရွာသူရွာသားတွေဟာစိုးရိမ်နေတယ်လို့ဒေသခံတို့ကပြောပြပါတယ်ရှင်။ထပ်မံတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့သခိုင်းကနေမြင့်မှုကိုထုတ်ခွာလာတဲ့အကျန်းဖက်စစ်တပ်ရဲ့စစ်ကား6စီးပါရင်တန်းကိုဇူလိုင်လ9ရက်နေ့ညနေပိုင်းမှာဒေသခံကာကွယ်တပ်ဖွဲ့တွေကနှစ်ကြိမ်တိုင်မိုင်းဆွဲတက်ခတ်ခဲ့ပြီးစစ်သား20ဦးထက်မနည်းသေဆုံးခဲ့တယ်လို့မြင့်မှု PDF MMU PDF တပ်ဖွဲ့စီကသိရပါဗျ။
စစ်ကား၉စီးပါရင်နံကိုဒေသခံကာကွယ်တပ်ဖွဲ့တွေကပျော့ရွာနဲ့နဘဲကျူးဇေယျကြားမှာတကြိမ်မြင်းမှုနဲ့ထိဆောင်ကြားမှာတကြိမ်ဗဒေသာမိုင်းတွေနဲ့ဖောက်ခွဲတက်ခတ်ခဲ့တာဖြစ်ပြီးစစ်ကား၃စီးထိမှန်ကတစီးမှာပျက်စီးခဲ့ပြီးစစ်သား20ဦးထက်မနည်းသေဆုံးခဲ့တယ်လို့သိရပါတယ်ရှင်မကွေးတိုင်းသတင်းတပုတ်ကိုကြည့်အောင်ပါမကွေးတိုင်းစိတ်ဖြူစောလမ်းပိုင်းမှာအကြမ်းဖက်စစ်ကောင်စီတပ်ကို၃ချိန်တိုက်ခတ်ရာဗိုလ်ကြီးတဦးပါဝင်15ခန့်တေဆုံးခဲ့တယ်လို့စိတ်ဖြူဗမာတီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဇူလိုင်လ9ရက်နေ့နေ့17နိုင်ကနေညနေ6နိုင်အတွင်းမှာစိတ်ဖြူစောလမ်းပိုင်းစိတ်ဖြူမြို့နယ်ကစွန်းမကျေးရွာအနောက်ဘက်ကစွန်းမဖလန်မကြားမိုင်တိုင်34-35ကြားမှာအကြမ်းဖက်စစ်ကောင်စီတပ်ကိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကို၃ချိန်မိုင်းဆွဲတက်ခဲ့ခဲ့ရာဗိုလ်ကြီးတဦးပါဝင်15ဦးခန့်တေဆုံးပြီး9ဦးခန့်အပြင်းထန်ဒဏ်ရာရှိသွားတယ်လို့စိတ်ဖြူဗမာတီတပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့တဲ့ဘက်ကတော့မန္တလေးတန်းမတရားပကဖစခန်းစီးနှင်းခံရမှုမှာကြဆုံးခဲ့တဲ့ရဲဘော်ဇီတူကြဆုံးမှုပေါ့တုံ့ပြန်တဲ့အနေနဲ့စခန်းနေရာကိုတင်ပြခဲ့တဲ့စစ်ကောင်စီတပ်ထွက်ဒလန်တဦးကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့ဗိုလ်လင်းယုံဒေသကာကွယ်ရေးပျောက်ကြားတပ်ကဇူလိုင်လ8ရက်နေ့မှာအသိပေးချက်ထုတ်ပြန်ထားပါတယ်ပြစ်ခတ်ရှင်းလင်းခံရသူမှာဇွန်လ3ရက်နေ့ကမတရားပကပစခန်းကိုစစ်ကောင်စီတပ်တွေစီးနှင်းမှုမှာတင်ပြခဲ့တဲ့စစ်တပ်ထွက်အောင်မင်းထုံးကိုတနက်နဲ့6ချက်ပြစ်ခတ်ခဲ့တယ်လို့ဖော်ပြထားပါတယ်ဒလန်သတင်းပေးမှုကြောင့်စီးနှင်းခံခဲ့ရတဲ့မတရားပကဖဖြစ်စဉ်မှာတပိတ်ချင်းအခြေခံဗိုလ်လင်းရုံတပ်ဖွဲ့ကဒုတိယခေါင်းဆောင်ဖြစ်တဲ့ရဲဘော်ဇီတူဟာအခြားညီနောင်ရဲဘော်တွေဘေးလွတ်ရာရှောင်လင်းနိုင်မှုအတွက်အသက်ကိုစည်သေးပြီးခုခံတိုက်ခိုက်ခဲ့တဲ့တော်လန်ရဲ့အာဇာနည်တို့ဖြစ်ပါတယ်တိုင်းပြည်နယ်လူမျိုးတွေတိုက်ပွဲဝင်ရင်ကြဆုံးခဲ့တဲ့ရဲဘော်ဇီတူကိုဇွန်လ6ရက်နေ့ကတကြိုခဲ့တယ်လို့သိရပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ရန်ကုန်ခေတ္တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးကြတာပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျမညပါ